အဘိချစ်သူမိတ်ဆွေများလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဘာမီဟိုတာ channel ကနေပြန်လည်ပြီးတော့မှကြိုဆိုလိုက်ရပါတယ်ဒီကနေ့မှာတော့မိတ်ဆွေတို့တို့လောကစံကြီးဖြစ်ရမဇလန်ကောင်းလေးတစ်ပုဒ်ဖြစ်တယ်ထောင်တွင်းမှာမကြွတ်မလွတ်ကြသေးသူများလို့အမိရတဲ့ထောင်ရရှိကြည့်သူကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့ထောင်တွင်းမှာလောကစံကြီးဖြစ်ရမဇလန်များကိုမိတ်ဆွေတို့တို့ဖတ်ပြတင်ဆက်ပေးလေရပါတယ်ထောင်တွင်းမှာမကြွတ်မလွတ်ကြသေးသူများထောင်တွေမှာအကြောင်းမျိုးမျိုးကြောင့်သိတဲ့လူတွေရှိတယ်ထောင်တွေကလည်းအင်္ဂလိပ်လက်ထက်ကစောက်ခဲ့တဲ့ထောင်တွေဆိုတော့တချို့ဆိုအနှစ်တရာကျော်ပြီဖြစ်တယ်အဲဒီကစတဲ့ရင်ထောင်တွေမှာသိကြရတဲ့အကျဉ်းသားဥယျာဟာဘယ်နည်းမလဲဗျာဒီလူတွေဟာအလုံးကျွတ်လွတ်ပြီးသွားကြမယ်လို့မထင်ဘူးထောင်ထဲမှာမကြွမလွတ်နဲ့ကြံခဲ့တာတွေအများကြီးရှိလို့နေတယ်။ထောင်တိုင်းလိုလိုပစီတရေတွေရှိတယ်ဆိုတော့မကြွမလွတ်ကြလို့ပေါ့။ဘာဖြစ်လို့မကြွမလွတ်ကြသလဲ။ထောင်ထဲမှာတည်သွားတိုင်းတည်သွားတိုင်းအမိတ်ပြန်တဲ့နဲ့ထောင်ကလွတ်လိုက်ပြီးသွားလို့ရသွားလို့ဆိုလျက်ထောင်လွတ်လက်မှတ်ကိုသူ့ရဲ့ခေါင်းထဲကိုထည့်ပေးလိုက်တာပါပဲ။ဒါပေမဲ့တည်တဲ့ဘယ်အကျဉ်းသားကိုမှကျွန်တော်တို့ဗုဒ္ဓဘာသာမြန်မာလူမျိုးတွေရဲ့အလေထဓလေထုံးစံအတိုင်းစွန့်သွေခဲ့ကြတာမျိုးတော့လုံးဝမရှိပြီဒီနေ့ထီလေးမရှိပါပြန်နဲ့မိတ်ထုတ်ပြီးထုံလွတ်လက်မကူသူ့ရဲ့ခေါင်းထဲထည့်ပေးလိုက်တာပဲရှိတယ်ဒီတော့မကြွမလွတ်တဲ့သူတွေဟာထောင်တိုင်းမှာရှိတယ်တစီတရေပိတ်တာတွေဖြစ်ပြီးရှိနေကြသေးတယ်စာရေးသူမန်လေးထောင်မှာတွေ့ခဲ့ရတဲ့အတွေ့အကြုံလေးတစ်ခုကိုတင်ပြခြင်းပါတယ်တနေ့ထောင်လေးကတိုက်ထဲမှာထားတဲ့အကျဉ်းသားတယောက်အချိန်မတော်ထောက်အော်တယ်အသက်နှစ်ကြီးနဲ့ဖြစ်တယ်ကြောက်စရာကောင်းတဲ့အတန်ကြီးနဲ့ဘာဖြစ်တယ်လဲလို့ဝန်ထမ်းတွေကပြေးပြီးသွားပြီးတော့အဲ့ဒီအကျဉ်းသားကချက်ချင်းမပြောနိုင်သေးဘူးမောပြီးတော့အသက်ကိုလုပြီးရှူနေရတယ်လက်ကပြပြီးရေပေးပါရေပေးပါလို့တောင်းတယ်ဒါနဲ့အမှုရမ်းတွေကရေခတ်ပြီးပေးလိုက်တော့ရေကိုတဝါကြီးတောက်တယ်ကျွန်တော်ဒီခန်းထဲမှာမနေရဘူးတခြားခန်းကိုအမြန်ရွှေ့ပေးပါလို့လက်ဦးကလေးချီပြီးတောင်းပန်ရှာတယ်။မနက်မိုးလေးတော့စာရေးသူကအဲ့ဒီအကျဉ်းသားကိုတော့တွေးလိုက်တယ်။မင်းညကဘာဖြစ်တာလဲကွာ။တထောင်လုံးကိုစူသွားတာပဲ။စာရေးသူကအဲ့ဒီလိုမေးတော့အဲ့ဒီအကျဉ်းသားကကျွန်တော်အိပ်ပျော်နေတော့အကောင်မဲမဲကြီးကကျွန်တော်ကိုဖိပြီးလက်မင်းကိုအတိညစ်တယ်။ကျွန်တော်ဘလို့မှယုံလို့မရဘူးဆရာရဲ့။အော်တော့လေကျွန်တော်ပါဇက်ကိုအတင်းပိတ်တယ်ရုံလို့မရအော်လို့မရဖြစ်နေတာဆရာရအဲ့ဒီချိန်မှာအမှုရမ်းတွေရောက်လာတော့သူကထွက်ပြေးသွားတယ်ဒီတော့မှကျွန်တော်ရုံနိုင်အော်နိုင်တော့တယ်ဗျာကျွန်တော်ဒီခန်းထဲမှာမနေရတော့ဘူးဆရာကြီးရယ်တနာသဖြင့်ကျွန်တော်ကိုတခြားခန်းကိုပြောင်းပေးပါလားဗျာဆရာကြီးကမင်းသွေးလေးချောက်ချိုင်းလဲဒီလိုပဲဖြစ်တတ်တယ်လေကွာညာအင်းဖရားလေးပါလေရှ िख ုတ်အိတ်ပေါ့ကွာတို့လဲတခါလေသွေးလေးချောက်ချပြီးဖြစ်တတ်တယ်တကယ်တည်းဆိုတော့အဲ့ဒီအကျဉ်းသားကဒီလိုမဟုတ်ဘူးဆရာကြီးကကျွန်တော်လက်မင်းကိုညှစ်ပြီးမယုံနိုင်အောင်လုပ်တာတရေတစီပဲဖြစ်မယ်ဗျာဘာဖြစ်လို့လဲဆိုတော့အဲ့လိုမဖြစ်ခင်ကျွန်တော်ရဲ့အခန်းရှိကဖြူဖြူကြီးကြီးမဲမဲကြီးဖြစ်သွားတော့ကိုရိတ်ခနဲ့မြင်လိုက်ရတယ်နောက်ပြီးတော့မကြဘူးအခန်းတော့ကိုဆွဲတဲ့တံကိုလည်းကြားလိုက်ရတယ်ကျွန်တော်ကအမှုရမ်းများတော်ဆွဲကြည့်တာလို့ညင်ပြီးကြည့်နေတာလူရိတ်လူကဲလည်းမတွေ့ရဘူးကျွန်တော်ဒါနဲ့ပြန်အိပ်မယ်လို့လုပ်နေတော့ကျွန်တော်အခန်းထဲကိုလေးလေးဝင်လာပြန်တယ်အပြင်မှာလေးမတိုက်ဖက်နဲ့လေးဝင်လာတာဗျဒီတော့ကျွန်တော်ထထိုင်ပြီးတော့ကြည့်နေတာမကြပါဘူးဆရာကြီးဟာလေးကငြိမ်သွားတယ်ဗျကျွန်တော်ပြန်အိပ်မယ်လို့တော့လေးကပြန်ပြီးတိုက်လာပြန်ရောလေးမတိုက်ခင်လေးချွန်းသားလို့လို့ကြားရတယ်အဲ့ဒါမကြခဏဖြစ်တယ်ဗျဒီနေ့ညကတော့ဖြူဖြူမဲမဲကြီးအထဲကိုရောက်လာပြီးကျွန်တော်ကိုအတင်းဝင်လုံးတာဗျာလေပင်လည်းညစ်တယ်ကျွန်တော်ကယုံတယ်အော်တယ်ကျွန်တော်အော်တော့ပါဇက်ကိုပိတ်ထားတယ်ကျွန်တော်ဒီခန်းထဲမှာမနေရတော့ဘူးဗျာတခြားခန်းကိုသာပြောင်းပေးပါဗျာမင်းကဘာမှုနဲ့ထောင်ကျလာတာလဲကွာဟမ်ကျွန်တော်လူတတ်မှုနဲ့ပါဘယ်လိုဖြစ်ရတာလဲကွာလူတယောက်ကိုတတ်တယ်ဆိုတာလွယ်တာမှတ်လို့ဘာဖြစ်လို့တတ်ရတာလဲကွာတို့ကဲ့သို့စာရေးသူကမေးကြည့်မိတယ်ကျွန်တော်ကမြေသားမျိုးနေကပါ
ကျွန်တော်ကလူပြိုးဗျရွာမှာသင်းဟင်းကလှုပ်တယ်ရွာကကြီးလက်ကြီးတယ်ကျွန်တော်သင်းဟင်းကလှုပ်တဲ့အိမ်မှာသားဖြစ်သူကမိမရတာမကြသေးဘူးဒါနဲ့ပဲသူတို့နဲ့ကျွန်တော်နဲ့ရင်းနှီးနှီးဖြစ်သွားတယ်သူတို့ကငရုတ်ဆိုင်တယ်နောက်ပြီးတော့ဝယ်လဲဝယ်တယ်ငရုတ်ကိုကြီးကျယ်လှုပ်တယ်ဗျာပွေးစားလဲလှုပ်တယ်ဒါနဲ့အဲ့ဒီပွေးစားရဲ့သားကမန်းလေးကိုသွားတယ်သမီးမကကြင်ရိတ်ခဲ့တယ်ပေါ့ဗျာလူသူမရှိသေးဘူးချုပ်စားမှာအဲ့ဒီမျိုးသမီးတယောက်တည်းအခန်းထဲမှာရှိတာနဲ့ကျွန်တော်ကဝင်သွားမိတာအဲ့ဒီမျိုးသမီးကိုအာဓမ္မကြံဖို့စူးစမ်းနေတုန်းသူ့ယောက်ျားပြန်ရောက်နေတာမသိလိုက်ဘူးဗျအခန်းထဲဝင်လာတော့ကျွန်တော်နဲ့ပပင်းတိုးတယ်သူကကျွန်တော်ကိုတတ်မယ်ဆိုပြီးဓာရှာနေတုန်းကျွန်တော်ကကျွန်တော်ရဲ့နားမှာရှိတဲ့တန်တရွင်ကိုယူပြီးသူ့ကောင်းကိုတစ်ချက်ထိပ်ရိုက်ပြီးတော့ထွက်ပြေးခဲ့တာမနဲ့ကြတော့တည်သွားတယ်လို့ကြားရတယ်ပထမတော့ရှောင်နေသေးတယ်ဗျတလောက်လောက်ရှိတော့ရွာခဏပြန်လာတော့အဖမ်းခံရပြီးတော့လူသက်မှုနဲ့အခုထောင်ဆယ်နှစ်ကြာနေတာပဲဟာကွာမင်းကသူမြောက်ကိုတတ်ပြီးထောင်ကြလာတော့ပြန်ပြီးဝက်လေမှာကြောက်နေရလားဝက်ပြန်လေရအောင်လဲမင်းကိုတတ်မဲ့သူကလူပြည်မှာမှမရှိတော့တာပဲဘယ်လိုလုပ်ပြီးမင်းကိုတတ်အောင်လဲကွာဖိုင်သူကအဲ့လိုဆိုတော့သူကကျွန်တော်ကိုမကြည့်နဲ့လောက်ဘူးဗျမကောင်းဆိုးဝါးဘွားနဲ့လာပြီးတတ်မယ်ဆိုတတ်လို့ရတယ်ဆရာကြီးကအေးအေးမင်းခေါင်းအေးထားကွာမင်းရတဲ့ဖရဲစားလေးများများရွတ်ပြီဟုတ်ပြီလားတို့ကဲ့သို့မှားခဲ့ရတယ်ထောင်ထဲမှာမကျွတ်မလွတ်တွေကများတဲ့ကြားတယ်အပြင်ကမကျွတ်မလွတ်တဲ့သူကလည်းအထက်ကိုဝင်ပြီးတတ်မလို့လာတယ်တဲ့ဗျာအများအပြင်တော့စိတ်သက်မခိုင်းတဲ့သူတွေအပြင်များကြတယ်သူတို့လုပ်ခဲ့တဲ့အကုသိုလ်တွေကသူတို့ကိုပြန်ပြီးခြောက်လန့်နေခြင်းဖြစ်တယ်ထောင်ထဲမှာစိတ်တွေကြောင်ခြောက်ခြားဖြစ်ကြတာတော်တော်များတယ်။တချို့ဆိုတိုက်သေးကိုထဲထားရတယ်။လူမြင်ရင်ပုံနေတယ်။တောက်မှာသွားပြီးကန့်နေတယ်။မိမထောင်ထဲမှာအချင်းသူတယောက်ကိုစာရေးသူတွေ့ဘူးတယ်။လူလည်းအခုလိုပဲစိတ်တွေခြောက်ခြားပြီးကြောက်တယ်ကြောက်တယ်နဲ့အော်နေလို့တိုက်ခန်းထဲခွဲပြီးထဲထားရတယ်။သူ့ရဲ့မှုကသူ့ယောက်ျားကိုသတ်လို့တဲ့။စုံစမ်းကြည့်တော့သူ့မကလေးနှစ်ယောက်နဲ့သူ့ယောက်ျားကမူးလာရင်တွေးဆိုတယ်အိမ်မှာရှိတာတွေအိုးတွေခွက်တွေကိုရိုက်ခွဲတယ်မိမကိုမတရားနှိပ်စက်တယ်သူ့ယောက်ျားပြန်လာရင်အနာကအိမ်ကြီးကစူတန်ညံတန်ငိုတန်တွေနဲ့ရိုင်းတဲ့တန်တွေကိုကြာနေကြရတယ်အဲ့ဒီတန်တွေကတခါတလေမဟုတ်ပြီနေ့စဉ်လိုလိုကြာနေရတဲ့အတန်တွေဖြစ်တယ်အဲ့လိုလုပ်ပြီးယောက်ျားဖြစ်သူကမူးမူးနဲ့အိပ်ပျော်သွားတယ်မနက်မိုးလေးတော့ဘာမှမဖြစ်သလိုပဲစောစောထပြီးထမင်းချက်ဟင်းချက်အဝိတ်တွေလျှော်နေတယ်။မိမလုံကြီးတော်လျှော်ပေးတဲ့သူပါ။အဲ့ဒီလိုနဲ့နောက်ဆုံးသီးမခံနိုင်တဲ့အဆုံးအနားမှာရှိတဲ့ဓာတ်နဲ့ခုံမိရာကနေတည်သွားလို့ထောင်သုံးနှစ်ကြာနေရခြင်းဖြစ်တယ်။ထောင်ထဲကိုရောက်စားကသူ့ရဲ့အကြောင်းကိုထောင်မူးမာကြီးကိုပြောပြခြင်းဖြစ်တယ်။ခုတော့လင်ကလည်းမရှိတော့ဘူး။ကလေးနှစ်ယောက်ကလည်းသမီးပါလေးကခေါ်ထားတယ်။လင်းသေးသွားတော့လေစိတ်မကောင်းဖြစ်ရ။သားသမီးနှစ်ယောက်နဲ့လည်းမတွေ့ရတော့ဝမ်းနဲ့ပတ်လက်ဖြစ်ပြီးအခုလိုစိတ်ဖောက်သွားခြင်းဖြစ်တယ်။ဆိုင်သူကဒီနေ့မှတော့အချင်းသူလူသစ်တယောက်ကိုတွေ့တယ်။အဲဒီမှာအဲ့ဒီမျိုးသမီးကကျွန်တော်ကိုကြည့်ပြီးပြုံးစီစီလှုပ်နေတယ်။ဒါနဲ့ထောင်မှုမကိုမေးကြည့်ရတယ်။အဲ့ဒီမျိုးသမီးကစိတ်မနှံ့ရလားဟာ။ဆက်ဖြစ်ဖြစ်ပြုံးစီစီနဲ့ငါကဘာများထင်နေရလဲမသိဘူးတကယ်တော့ဆိုတော့ထောင်မှုမကဟုတ်တယ်ဆရာကြီးရဲ့ရောက်ကြတဲ့ကဒီတိုင်းပဲသူကအမျိုးသမီးချင်းချင်းဆိုရင်မျက်နာကစူပုတ်နေတာပဲစကားလည်းကောင်းကောင်းမပြောဘူးမျက်နာမှာတော့တနခါဖွေးသားနဲ့ပန်းကိုလည်းမရရအောင်ရှာပြီးပန်းနေယောက်ျားလေးနဲ့တွေ့ရင်သူမျက်နာကပြုံးပြီးအနာသွက်ကတ်တယ်ရည်တည်လောက်တယ်ဆရာကြီးရဲ့မိမထောင်ထဲဆရာဝန်နဲ့စေးမှုတွေလာရင်သူကချက်ချင်းကိုအနားရောက်သွားပြီးပြုံးကြည့်နေတာဆရာဝန်ကိုရည်တည်လှုပ်ပြီးဟိုဟာပြောဒီဟာပြောနဲ့ဖင်နာတယ်ခေါင်းနာတယ်ဘိုင်းနာတယ်ဆိုပြီးစေးတောင်းတယ်ပထမတော့ဆရာဝန်ကသူ့အကြောင်းကိုမသိတော့လက်ကလေးကိုင်းသွေးဆန်းကြည့်ငကြက်လေးနဲ့ရင်ဝါထောက်ကြည့်အဲဒီလိုဆိုရင်သူ့မျက်နာကပြုံးနေတာပဲသူ့ကိုချင်းသူတွေကတော့အဲ့ဒါလင်နာယူလို့ခေါ်တယ်ဆိုပြီးပြောနေကြတာဆရာရဲ့နေပေါ့သူကဘာမှုနဲ့ထောင်ထဲကိုရောက်နေရလဲတကယ်တော့ဆရာကြီးကမေးကြည့်တော့ထောင်မှုမက
ခုံမှုတွေထောင်ထဲရောက်နေတာဆရာရဲ့သူ့အမေနဲ့အမကတော့မကြခဏထောင်ဝန်းစားလာတွေးကြတယ်သူတို့ကပြောတယ်ငယ်ငယ်ရွယ်ရွယ်မှာအိမ်အောင်ကြတယ်ကလေးတယောက်ရတော့သူ့ယောက်ျားကားတိုက်ခံရပြီးတေသွားတယ်တဲ့ကလေးကအဲ့ဒီတုန်းကအခါလေပဲရှိသေးတာသူ့ယောက်ျားတေကစားကတော့အတော်စိတ်ထိကြိုက်ပြီးပူဆွေးဒုက္ခအတော်လျှောက်တယ်သုံးလေးနှစ်လောက်ရှိတော့သူ့ယောက်ျားကိုမေ့တိတိဖြစ်သွားပြီးတော့ပူဆွေးနေရလဲပျောက်သွားတယ်တတိတနေ့အဝတ်စားတွေသုံးလေးကလဲတယ်မျက်နှာမှာတနခါမိကတွေမပြတ်လူးတယ်ပန်းပန်ပြီးအပြင်ထွက်သွားလို့သူ့ကိုပဲဝိုင်းပြီးစောင့်နေကြရတာတဲ့ကြတော့သူ့ကိုနေတိုင်းစောင့်ကြည့်နေကြရတော့အလုတ်ပြက်အကိုင်းပြက်ဖြစ်ကြရတယ်ဒါကြောင့်အမှုရှာပြီးခုတ်မှုနဲ့ထောင်ထဲထည့်ထားတာဆရာရဲ့ကောင်းပြကျုပ်တို့ထောင်ကအယူကြီးတဲ့ထောင်မဟုတ်ဘူးဒုစရိုက်သမားရာဇဝတ်ကောင်းနေတခိုးလူစိုးတွေကလက်ခံပေးတဲ့ထောင်ဘဲနဲ့ဗျာအယူကိုသူတို့မနိုင်တာနဲ့ခုတ်မှုနဲ့ကတ်တိုင်ပြီးထောင်နဲ့လာပို့ထားရတယ်လို့အေးလေသူတို့ကနားမလဲတော့အခုလိုထောင်ထဲကိုမှုရှာပြီးလာထဲတာပေါ့အမှန်ပါကအယူထောင်ဆိုတာရှိတယ်စိတ်တစဆေးရုံလို့လည်းခေါ်တယ်စိတ်ဝိဒနာရှင်နေထားတဲ့ဆေးရုံပေါ့ကွာသူတို့အိမ်ကထောင်ဝင်စားလာရင်ငါစီကိုခေါ်ခဲ့အကျိုးကြောင့်ငါပြောပြမယ်ဟုတ်ပြီလားသူကတော့စာရေးသူကပြောလိုက်တော့ထောင်မှုမကအခုအပြင်မှာထုတ်ထားမလားတိုက်ထဲမှာပဲထားရမလားဆရာတိုက်ထဲထားလိုက်ရင်သူ့စိတ်ကပိုဆိုးသွားလိမ့်မယ်လွတ်လွတ်လပ်လပ်သာထားလိုက်ပါကွာသူကတော့မှာခဲ့ရတယ်နောက်တနေ့ဆရာဝန်နဲ့တွေ့တော့ကျွန်တော်ကဆရာဝန်ကိုမနေ့ကကျွန်တော်မိမထောင်ထဲကိုရောက်တယ်ဆရာရဲ့ဆေယောဂါတဲ့မျိုးသမီးတယောက်နဲ့တွေ့တယ်ရင်ရင်ကလေးယူနေတာဆိုပါတော့ဆရာရဲ့ကျွန်တော်ကိုတွေ့တော့ပြုံးစီစီလောက်ပြတယ်ယောဂါတဲ့လေးအတက်ကလည်း25နှစ်လောက်ပဲရှိအောင်ပါလင်ကငငယ်နဲ့ဆုံးသွားတော့အဖြေနိုင်မင်းနဲ့စိတ်ဖောက်ပြန်သွားတာတဲ့အဲ့ဒါဆိုကျွန်တော်တို့ထောင်နေတဲ့အဲ့ဒီမျိုးသမီးကိုစိတ်ဒစဆေးရုံကိုပို့လို့ရတယ်ဆရာဒါကြောင့်ဆရာစေးစားကောင်းကောင်းရေးပြပါတကယ်တော့စာရေးသူကဆရာဝန်ကိုပြောတော့ဆရာဝန်လေးကဟုတ်တယ်ထောင်ပန်းကြီးရဲ့ကျွန်တော်တို့ဝင်သွားရင်အနာမှာရစ်တည်ရစ်တည်နဲ့တနခါဖွေးသားပန်းနေတကောင်လုံးပန်းပြီးမခွာတော့ဘူးအင်္ဂလိပ်လူကတော့ဟစ်စတီလီယာပေါ့ဗမာလူတော့လင်နာယူပေါ့ထောင်ပန်းကြီးရဲ့တကယ်တော့ပြောလိုက်ချင်းဖြစ်တယ်သူကခေါ်ပြီးငကြက်ကလေးနဲ့ခိုးထောက်ဒီထောက်လှုပ်လိုက်ရင်ကျိနဲ့ပြီးပြုံးလို့ဗျာတဲ့တရီတို့ထောင်မှုလေးဘဝတုန်းကဟင်္ဒရာထောင်ရဲ့မြို့သမီးထောင်တွေမှာအမျိုးသမီးအချင်းသူတယောက်ကိုတွေ့ခဲ့ဘူးလေအဲ့ဒီမြို့သမီးကညာ9နာရီ10နာရီဆိုရင်အမြုပ်တစည်းစည်းနဲ့တက်ပြီးတတိမရတော့ဘူးဒီတော့ကျွန်တော်နဲ့ဆရာဝန်တွားပြီးကြည့်ရတယ်ဆရာဝန်ကငကြက်လေးနဲ့ဟိုးထောက်ဒီထောက်ထောက်ကြည့်တယ်လက်ကလေးကိုကင်ပြီးတွေ့ဆန်းကြည့်တယ်မေးလေးကိုကင်ပြီးလှုပ်ကြည့်တယ်အဲ့ဒီလိုလှုပ်လိုက်ရင်ချက်ချင်းဆိုသလိုပဲဗျာတတိကချက်ချင်းရလာတယ်တခါတော့မြို့သမီးကြီးတယောက်ည7နာရီလောက်မှာတက်နေတယ်လို့သတင်းပို့တာနဲ့ကျွန်တော်နဲ့ထောင်ဆရာဝန်ဝင်ကြည့်ပြတယ်ဆရာဝန်နဲ့ငကြက်ကင်ပြီးဟိုထောက်ဒီထောက်ထောက်ကြည့်တယ်လက်ကလေးကိုကင်ပြီးတွေးဆန်းတယ်အတက်ကမကြပါဘူးဒီကမြို့သမီးကြီးလည်းဝိုင်းပြီးနှိမ့်နေပေးကြတယ်ရက်ခတဲ့သူကခတ်ပြီးလက်ကွာကြနှိမ့်တယ်လို့ပြောတဲ့သူကပြောလက်ချိုးပါလို့လည်းပြောနေကြတယ်တို့ပြီမဲ့အတက်ကမကြပြီတက်နေတာလဲအတော့ကိုကြာနေပြီနိုင်ဝက်လောက်ရှိနေပါပြီဆရာဝန်ကလည်းအမျိုးမျိုးလုပ်ကြည့်တယ်တို့ပြီမဲ့မရပြီဆရာဝန်ကလက်လျှော့တဲ့သဘောနဲ့ကျွန်တော်လည်းဘာလို့မှမသိတော့ဘူးစုံနေအောင်ကျွန်တော်လုပ်ပြီးပြီဗျာတို့ကဲ့သို့ဆိုပြီးစာရေးသူကိုရှင်းပြတယ်အဲ့ဒီအချိန်မှာအမျိုးသမီးကြီးတယောက်စာရေးသူရဲ့နားကိုကက်လာပြီးဆရာထောင်မှုသူအခုလိုတက်နေတာကြာပြီပါဇက်ကမြုပ်တွေလည်းထွက်နေတယ်ဆရာဝန်စေးထုတ်ပြရလဲအတက်ကမကြဘူးကျွန်မတွေ့ဘူးတော့သူတက်နေတဲ့ယောဂကဗမာလို့ဆိုရင်တူနာလို့ခေါ်တယ်ဆရာရဲ့အဲ့ဒီတူနာဆိုရင်ဘာစီးနဲ့မှကုလို့မရဘူးမိမမှာဖြစ်တယ်လို့ယောက်ျားတွေမှာလည်းဖြစ်တတ်တယ်ဆရာရဲ့မိမမှာဖြစ်ရင်ယောက်ျားရဲ့ဟိုမွေးကိုနှုတ်ပြီးမိမြတ်သူ့ရဲ့နှာခေါင်းဝါမှာရှူလို့ရအောင်တိတ်ပြီးလိုက်အဲ့လိုဆိုရင်ချက်ချင်းပြောက်တယ်ဒီယောဂကဒီလိုကုမှရတယ်ဘယ်စီယဝန်နေမှကုလို့မရဘူးသူပြောတဲ့အတိုင်းကျွန်တော်ကအတူပါလာတဲ့တက်ကြကြီးကိုခေါ်ပြီးပြောလိုက်တော့သူ့ရဲ့မွေးကိုနှုတ်ပြီးလာပေးတယ်ကျွန်တော်က
အဲ့ဒီမျိုးသမီးကြီးကိုခေါ်ပေးလိုက်တော့ဆရာကလည်းဒီတိုင်းရှူလို့ဘယ်ရမလဲမိရှူပြီးရှူခိုင်းရမှာလေမိချစ်လေးပေးဦးမှာပေါ့တော့အဲ့တော့ကဲဆရာတက်ကြကြီးပို့မယ်ပို့တော့ကတို့ရောက်အောင်တော့ပို့ပြီးတော့လို့ဆိုလိုက်တော့တက်ကြကြီးကသူ့မှာပါလာတဲ့မိချစ်ကိုပေးလိုက်တယ်ကျွန်တော်လည်းကြည်နေတယ်အဲ့ဒီမျိုးသမီးကပေးလိုက်တဲ့အဲ့ဒီမွေးကိုမိရှူပြီးတက်နေတဲ့မျိုးသမီးရဲ့နှာဝမှာသွားတိတ်ပေးလိုက်တယ်သူစန္နာကအဲ့ဒီမျိုးသမီးတတိယပြီးချက်ချင်းပြန်ထိုင်ခြင်းဖြစ်တယ်ထောင်းဒီမှာအဲ့ဒီလောကံမီရဆန်းဆန်းနေအများကြီးတွေ့ခဲ့ရတယ်သူတို့စီကရတဲ့စိတ်မိတို့တွေလည်းတော်တော်ရခဲ့တယ်ကျွန်တော်လည်းဝါသနာပါတော့ဖတ်မှတ်ထားခဲ့ရတယ်ဆိုင်သူမန္လိထောင်မှာတည်ရန်ကြအကျဉ်းသား၃ယောက်ကိုကျူပေးခဲ့ရဘူးလေသူတွေ၃ယောက်ကရမဲတင်ကပါဒါပေမဲ့သူတို့ကိုလာလာတွေ့နေတာကမရိယာကညီတိုင်းစီကြီးသူတို့ရဲ့ဦးလေးရင်ရမဲတင်ကတော့ဘယ်သူမှမလာကြပြီသူတို့၃ယောက်ကိုမနက်၄နာရီခွဲမှာကျူပေးလိုက်တယ်တရနေ့လောက်ရှိတော့အဲ့ဒီသူဦးလေးကြီးမရိယာကနေရောက်လို့လာတယ်ကျွန်တော်နဲ့တွေ့ကျင်နေဆိုတာနဲ့ရုံးကနေကိုခေါ်လိုက်တယ်ဒီတော့သူကထောင်မကြီးကျွန်တော်တို့ရှိသေးလားကျွန်တော်ကမရှိကြတော့ဘူးလွန်ခဲ့တဲ့တရနေ့ကပဲမနက်၄နာရီခွဲမှာကြိုးပေးလိုက်တယ်ခမည်းစီကိုအကြောင်းကြားမလို့အဲ့လိုဆိုတော့သူကကျွန်တော်ထင်တယ်သူတို့မရှိကြတော့ဘူးလို့ဘာဖြစ်လို့လဲဆိုတော့ကျွန်တော်အိမ်နေကမနက်ပိုင်းမှာအိမ်မက်မက်တယ်သူတို့ညီကိုတွေဝိပြူစင်ကြယ်နဲ့ကျွန်တော်စီကိုယောက်လာကြတယ်ကျွန်တော်လည်းတွေ့တော့ဦးလေးကျွန်တော်တို့လွတ်လာကြပြီလို့ပြောတယ်ကျွန်တော်လည်းလန့်လို့သွားတယ်ဗျာငါတို့တွေမရှိကြတော့ဘူးထင်တယ်လို့ဒါနဲ့ကျွန်တော်နိုင်ကိုကြည့်လိုက်တော့မနက်၄နာရီခွဲအတိပဲဒါကြောင့်ကျွန်တော်လာပြီးစုံစမ်းတာပါဗျာစာရေးသူကလည်းစိတ်တော့မကောင်းပါဘူးဗျာသူတို့ဝေးရှိလို့ခံကြရတာပဲလို့သဘောထားလိုက်ပါတော့ဗျာသူကတော့နှစ်သိမ့်စကားပြောလိုက်ရတယ်သူစန္နာကသူတို့ကိုအဲ့ဒီမနက်၄နာရီခွဲတီတီမှာကျူပေးတယ်အဲ့ဒီအချိန်မနက်၄နာရီခွဲမှာသူတို့ရဲ့ဦးလေးဒီကိုရောက်သွားကြခြင်းဖြစ်တယ်စမ်းကြည့်တယ်ဗျဝိညာဉ်ကချက်ချင်းရောက်သွားတယ်သူတို့ကလည်းအဲ့ဒီဦးလေးကိုပဲဆွဲလန်းနေကြတာကြောင့်ဖြစ်တယ်ဆွဲလန်းဆိုသူတို့ကြိုးကြကလေးကဘယ်ဆွေမျိုးကမှလာကြတာမဟုတ်ဘူးမရိယာကဒီဦးလေးကြီးတယောက်ပဲမကြခဏလာတွေ့တာကိုဆွဲလန်းပြီးအသေးမဖြောင်းပြီးတည်တည်ချင်းဦးလေးထံကိုရောက်သွားကြတယ်အဲ့ဒီဦးလေးကလည်းထောင်မကြီးဟာစိတ်တော့မကောင်းဘူးသူ့တော်ကလည်းအတော်ဆိုးတာသူတို့မိပါတယ်သူတို့ငငယ်မှာဆုံးသွားကြတယ်အဲ့ဒီတော်ကကျွေးမွေးဆောင်လျှောက်ပေးမယ်လို့သူတို့မိပါတယ်ရဲ့ခြံနေအိမ်နေလဲတွေကိုမောင်းပိုင်စီးထားတယ်သူတွေကကြည်လာတဲ့ခါပြန်တောင်းကြတာပေါ့အဲ့ဒါအတော်ကပြန်မပေးဘူးဒီတော့အတော်ကိုဝိုင်းပြီးခုတ်တက်ကြတာဗျအဲ့လိုဆိုတော့စာရေးသူကသူတို့ကတော့ကျွတ်လွတ်သွားမယ်လို့မထင်ဘူးသူတို့ဆွဲလန်းကြောင်ခမည်းစီကိုယောက်လာကြတာမကျွတ်လွတ်ကြဘူးလို့ထင်နေပြခမည်းသူတို့ကိုဆွင်ကြွေးလှူဒန်းအမြန်တမ်းပေးဝေလိုက်ပါဗျာတို့ကဲ့သို့အကြံပေးလိုက်တယ်စာရေးကြီးကလည်းကျွန်တော်စိတ်ထဲမှာရှိပြီးသားပါရက်လက်တဲ့နေ့ကျွန်တော်မရေရအိမ်မှာဘုံကြီးငါးပါးလောက်ပြင်ဖိတ်မယ်ဆွင်ကြွေးမယ်တင်ကန်းပြည့်ခေရလှူမယ်ပြီးတော့သာတို့ခေါ်နိုင်ဖို့အမြတမ်းပေးဝေပြပါမယ်ဗျာထောင်းရတော့ဗျာကျွန်တော်တို့မြန်မာတွေရဲ့ဒလေထုံးစံတိုင်းရက်လက်ဆွမကျွေးနိုင်ဘူးကျွတ်လွတ်တော့မြတ်တမ်းလည်းမဝေနိုင်ဘူးသူတို့သာတို့ခေါ်လို့လည်းမရဘူးပေါ့ဗျာခမရတို့အခုလို့လုံးမယ်ဆိုတော့ကြားလို့ဝမ်းသာပါတယ်ထောင်းကတော့အမိတ်ပြန်တဲ့နဲ့ထောင်းလို့လက်မှတ်နဲ့ဒီနေ့ကစပြီးထောင်းမှလွတ်လိုက်ပြီးအတင်သွားလို့ရသွားနိုင်ပြီလို့ပါဇက်ကပြော့ပြီးလွတ်လိုက်ရတာပဲထောင်ထဲမှာဘာသိစီသေးမှရှိမှာမဟုတ်ဘူးခုထောင်ထဲမှာသေးလို့မကြွမလဲတဲ့သူတွေအများကြီးဗျလောက်ပါဗျာကောင်းပါလေရက်လျင်စီရေးကြီးပြောတဲ့အတိုင်းဆက်ဆက်သာလောက်ပါဗျာတို့ကဲ့သို့စာရေးသူကတိုက်တွန်းလိုက်ရတယ်ထောင်တွေထဲမှာအဲ့ဒီစီရေးစီပိတ်တာပြဿနာတွေကရှိတယ်မကြမကြထောင်ထဲမှာညာအချိန်မတော်ကြိထားတာမဟုတ်ဘဲနဲ့အကျဉ်းသားတွေလန့်လန့်ပြီးပြန်ดูထထအော်ကြတယ်တခဏိကအော်တာမဟုတ်ပြီတထောင်လုံးအကျဉ်းသားတွေတစ်ချိန်နေတစ်ပြိုင်နေအော်ကြခြင်းဖြစ်တယ်
ဣနေရင်អော်လာမဟုတ်ပြီငုတ်တုတ်ထိုင်ပြီးអော်ကြခြင်းဖြစ်တယ်អော်ပြီးချက်ချင်းပြန်အိပ်သွားကြတယ်သွားကြည့်ရင်သူတို့ဘာမှမဖြစ်သလိုပဲစမ်းတော့စမ်းနေဗျာမနမောလေးတို့သူတို့ကိုသွားမေးကြည့်ရင်သူတို့ဘာမှမသိတော့ဘူးသူတို့ကတော့ပြန်မေးသေးတယ်ကျွန်တော်တို့អော်သလားတဲ့ထောင်ထဲမှာသေးပြီးမကြွ့မလွတ်တဲ့သူတွေရှိနေသေးတယ်အဲ့ဒီမကြွ့မလွတ်တဲ့သူတွေဟာမကြခဏဆိုသလိုအရေးရောင်ပြတယ်နေဝင်မိုးချုပ်ဆိုရင်ပူဆိုးပါတယ်ထောင်ပိတ်တန်းစီရင်ဝင်ထိုင်တယ်ထောင်ဖွင့်တန်းစီရင်လည်းဝင်ထိုင်ကြတယ်ဒါကြောင့်ညနေထောင်ပိတ်ရင်လူတွေပူပူနေလို့တော်တော်နဲ့ထောင်ပိတ်လို့မရပါဘူးညနေမှာတော့ထောင်မိုးလေးဘဝကျိုးတိုက်ထဲမှာတော့မဟုတ်ဘူးဒီချတိုက်ပြည်တန်တိုက်ထဲမှာအခန်းတစ်ခန်းထဲမှာအကျဉ်းသားချင်းချင်းရံဖြစ်ကြတယ်အကျဉ်းသားတွေရောက်တန်ကျင်ထိုးခံလို့ပြေးသွားတယ်ကျွန်တော်တို့ကလည်းထုံစံတိုင်းသင်ញိုင်းကိုပို့ပြီးသင်ညိုလိုက်တယ်အမိတ်ပြန်တယ်လဲထုတ်ပြီးတော့သွားလို့ရသွားနိုင်ပြီဆိုပြီးလွှတ်လိုက်တယ်အသက်ခံရတဲ့အကျဉ်းသားကမကြွပြီမကြခဏအရေးရောင်ပြတယ်ကိုရောင်ပြတယ်ထုံစံနာကညထောင်ပြီးရင်သူ့ရဲ့အခန်းထဲကိုသူ့ပြန်ဝင်သွားတယ်အဲ့ဒီခန်းထဲအကျဉ်းသားကိုထည့်တယ်အဲ့ဒီအကျဉ်းသားကိုသူကအမျိုးမျိုးလှုပ်ပြတယ်ခြောက်တယ်လှန့်တယ်ကိုရောင်ပြတယ်ဒီတော့လန့်လန့်ပြီးထောက်អော်ကြတယ်အဲ့ဒီကျင်းသားကသူ့ခန်းရောက်ကလေးကအခုလုံးမကြခဏအလုတ်ခံရတယ်တနေ့သူအိမ်နေတော့သူ့ရဲ့အိမ်ယာနောက်မှာငုတ်တုတ်ကြီးလာထိုင်နေတယ်သူနှုတ်လို့မျက်စိပွင့်လိုက်ချင်းအထင်းသားတွေ့လျက်တော့လန့်ပြီးអော်တာတထောင်လုံးကြားရတယ်အဲ့ဒီအချိန်မှာထောင်ဝန်ထမ်းတွေလည်းပြေးလာကြတယ်သူ့ကိုမေးတော့အကျိုးကြောင်းပြောပြတယ်အဲ့ဒီခန်းထဲမှာသူ့ကိုမထားပါနဲ့တခြားခန်းကိုပို့ပြီးပါအဲ့ဒီခန်းမှာတော့မနေရတော့ပါဘူးလို့ကြောက်ကြောက်လန့်လန့်နဲ့တောင်းပန်ရှာတယ်။ဒါနဲ့ပဲစာရေးတို့လည်းတခြားခန်းထဲသို့ရွှေ့ထားလိုက်ရတယ်။ထောင်ထဲမှာသေးတဲ့အကျဉ်းသားတွေကမကြွမလွတ်ဖေးထောင်ထဲမှာနေကြတာများတယ်။သူတို့နေရာသူတို့အခန်းတွေထဲမှာအချိန်တန်ရင်ပြန်ပြန်ပြီးတော့ဝင်နေကြတယ်။ထောင်ဖွင့်လိုက်ရင်တော့သူတို့လည်းအကျဉ်းသားတွေနဲ့အတူရောပြီးအလုဆင်းကြတယ်။တောင်းရသွားတဲ့သူကသွားအလုံယုံသွားတဲ့သူကသွားနေကြတယ်။သမင်းချက်ဖိုးကြီးမှတာဝန်ကြရင်လည်းအဲ့ဒီကိုသွားပြီးအလုံလုံနေကြတယ်။တခါစာရေးသူပသိမ်ထောင်မှာတုန်းကသမင်းချက်ဖိုးကြီးမှအလုံလုံတဲ့အကျဉ်းသားကသမင်းကိုရောက်မနဲ့မှွေနေတော့ရောက်မကိုလာလာဆွဲတယ်။အကျဉ်းသားတွေကြွေးဖို့သမင်းကိုအစိုးကြီးထားချက်ကြခြင်းဖြစ်တယ်။ညတနားရီနှစ်နာရီလောက်ကစာချက်ရတာ။လာလာပြီးရောက်မကိုဆွဲတော့ထမင်းချက်တဲ့အကျဉ်းသားကတည်တယ်။လွန်ခဲ့တဲ့3လလကသူတို့နဲ့တူထမင်းချက်တဲ့အကျဉ်းသားတယောက်တည်သွားခြင်းဖြစ်တယ်။အဲဒီကမကြွမလွတ်လို့သူတို့နဲ့အတူလာပြီးထမင်းဝင်ချက်နေတာဆိုပြီးသူကငယ်ချင်းဟေးတို့ကတော့မနှောက်ရှက်ပါနဲ့ကွာ။တို့ပြုတဲ့ကောင်းမှုအတွက်မင်းကိုအမြပေးဝေပါလေကွာ။မင်းသားတို့ခေါ်ပြီးကြွရလွရလို့သွားပါတော့လို့ဆိုပြီးတော့အမြလို့ပေးဝေလိုက်တယ်။အဲဒီအကျဉ်းသားကကျွတ်လို့သွားသလားမသိဘူးနောက်တော့ရောက်မလာတော့ဘူးထိုကဲ့သို့အကြောင်းအရာအထူးဆန်းဖြစ်ပြများမြန်မာတိုင်းနိုင်ငံလုံးကထောင်များမှာအများကြီးရှိပါလေစာရေးသူကိုယ်တိုင်ကြိုတွေ့ခဲ့ရတဲ့ထောင်တွင်းမှာကမ္ဘီယာစံကြီးလှုပ်ဝက်စံကြီးဇလန်းများတွေမှာအနေချင်းကိုစာဖတ်သူတို့ဘုသူဒ္ဓရရှိနိုင်စေရန်အနေချင်းကိုသာဖော်ပြလိုက်ရခြင်းဖြစ်ပါလေအကြောင်းအရာတစ်ခုချင်းစီရဲ့ဇလန်းဇက်ကွက်ကိုပုံပေါ်အောင်ရေးသားနိုင်ခြင်းမှာစာရေးသူရဲ့တာဝန်သာဖြစ်ပါလေ။စာရေးသူအငိမ့်သာထောင်ရာရှိကြီးတူ။ဟုတ်ကဲ့။ထောင်တွင်းမှာမကြွမလွတ်ကြသေးသူများလို့မြည်ရတဲ့လောဝဆန်းကြီးဖြစ်ရမဇလန်းကျောင်းရများကိုအဆုံးထိနားဆင်ပေးခဲ့တဲ့မိတ်ဆွေတို့ရောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါရယ်ခင်ဗျာ။ကျွန်တော်ရဲ့ဗာမီဟော်ရာ channel မှာလောဝဆန်းကြီးထူးခြားဆန်းကြီးဖြစ်ရမဇလန်းကောင်းများကိုနေ့စဉ်မပြတ်ရှာဖွေပြီးတင်ဆက်ပေးနေမှာဖြစ်လို့ကျွန်တော်ရဲ့ဗာမီဟိုတာ channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်းလှုပ်ထားခဲ့ပေးဖို့နဲ့ဗီဒီယိုအသစ်တင်တိုင်းသိရှိလို့ရအောင်လို့တော့ဘေးနားက notification ခေါင်းလောင်းလေးကိုနှိပ်ထားခဲ့ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာ